မော်ပြည်နယ်စိုက်ထိုးမြို့မှာရှိတဲ့စိုက်ထိုးစီရီတော်တီရှိတဲ့စိုက်ထိုးတောင်နဲ့အနီးပတ်ဝန်းကျင်မှာရှိတဲ့တခြားတောင်တွေကိုဖျားဘူးတောင်တက်တောင်ပတ်ကားလန်တွေဖောက်လုံနေရလို့စိုက်ထိုးတောင်တက်မော်တော်ရဲ့အသင်းကနေသိရပါဗျ။စိုက်ထိုးတောင်အနီးမှာရှိတဲ့ရသေးတောင်ကနေတဆင်ဇင်းကြံတောင်၊မြာစိန်တောင်၊ဝိဇာတောင်၊စမတောင်နဲ့စိုက်ထိုးရေတကုန်တွေကိုတောင်တန်းတစ်ဖက်ကားလန်ဖောက်လုံနေပြီးလက်ရှိမှာရသေးတောင်ကနေစိုက်ထိုးရေတကုန်ကားလန်ဖောက်လုံပြီးဖြစ်တယ်လို့စိုက်ထိုးတောင်တက်မော်တော်ရဲ့အသင်းဥက္ကဋ္ဌဦးဝိတင်ကပြောပါရယ်။ဒီလိုလမ်းဖောက်လုပ်မှုကိုတက်တီယိုတောင်တက်မော်တော်ယာဉ်အသင်းကလှုပ်ဆောင်နေရဖြစ်ပြီးအခုလအတွင်းမှာရေတကုန်ကိုကားနဲ့သွားလို့ရမှာဖြစ်ခါရေတကုန်ဘက်ကိုကားပြေးဆွဲနေတဲ့အချိန်မှာအခြားတောင်တက်ကားလမ်းတွေဆက်ဖောက်သွားမယ်လို့ဦးဝိတင်ကဆက်လက်ပြောပါရယ်။ရသေးတောင်ဒေသခံတဦးကတက်တီယိုဖျားမှုတွေအနေနဲ့တောင်ကျင်းမှာရှိတဲ့ကင်မိုးစခန်းကနေရင်းမြစ်တော်ပေါ်ကိုဓာတ်ရိုက်ကားတွေနဲ့သွားရောက်သူတွေများပြားပြီးအဲ့ဒီအတွက်ရသေးတောင်ကိုဖျားမှုလာရောက်မှုဟာနှဲပါသွားကအခုလိုရသေးတောင်ကနေတဆင့်သွားမဲ့တောင်ပတ်ကားလည်းပြီးဆုံးသွားပါကရသေးတောင်ဝင်းကျင်ဟာပြန်လည်စီကားသွားမယ်လို့မျှော်လင့်ကြောင်းပြောပါရယ်မော်ပြည်နယ်စိုက်ထိုးမြို့မှာရှိတဲ့စိုက်ထိုးစီရီတော်ကြီးကိုနှစ်စဉ်ဖျားဘူးတိမ့်တဲ့ချီလာရောက်ဖူးမြော်ကြတယ်လို့ဒေသခံတွေရဲ့ပြောပြချက်အရသိရပါရယ်